မကောင်းတဲ့အတွေးတွေမကောင်းတဲ့အရာတွေကနေပြီးတော့စိတ်တန်စိတ်ကိုနှိဝရရေးမရရအောင်ဟန်တားရမယ်တားမြစ်ရမယ်သူတို့ဆိုစိတ်ကိုလွတ်မထားရဘူးထိမ့်သိမ်းဆော့ရှော့ရမယ်စိတ်ကိုစိတ်တိုင်းထားဆိုလို့ရှိရင်တော့လွယ်မှားမှုတွေအများကြီးဖြစ်သွားမှာပဲအဲ့တော့စိတ်ဆိုတာကိုစိတ်အတိုင်းမထားနဲ့ထိမ့်ချုပ်ပေးရအဲ့တော့ထိမ့်ချုပ်ဆိုတာဘယ်လိုနေရာကိုထိမ့်ချုပ်ရမှာတော့လို့ဆိုတန်ယုံပါဠိတော်မှာမနောနိဝရဏသုတ်ဆိုတာခွဲခြားပြီးတော့မှတ်သားဖို့အခုမြတ်စွာဘုရားဟောထားတဲ့ပါပါစိတ်တန်နိဝရေစိတ်ကိုတားရမှာမကောင်းမှုအကုသိုလ်ကသာတားရမှာကုသိုလ်ကောင်းမှုဘက်ကမတားရလွတ်ပေးရကောင်းတဲ့အတွေးတွေတွေးမိရင်လွတ်ပေးနော်မတားရဘူးအဲ့ဒါကြောင့်ဒါနကောင်းမှုပြုခြင်းနဲ့သီလစောင့်တည်ခြင်းနဲ့ကမ္မထာဝရဏပွားဖြစ်တယ်ပွားဖြစ်အောင်အဲ့ဒီအတွေးတွေကိုမတားရဘူးလို့ဆိုလိုတယ်ကောင်းတဲ့ကုသိုလ်လုတ်ဖို့စိတ်ကူးတာတွေကိုမတားရဘူးဒါကြောင့်မို့လို့တန်ယုတ်ပါဠိတော်မှာရှိတဲ့မနောနိဝရဏသုတ်တံမှာဟောထားတာရှိတယ်နသဗ္ဗတောမနောနိဝရယေအရာခံသိမှစိတ်ကိုမတားရဘူးတဲ့အကောင်းဆုံးခွဲပြီးတော့အဆိုးကသာတားအကောင်းမဲ့သွားတဲ့စိတ်ကိုတားစရာမလိုဘူးတို့ဆိုလို့စိတ်ဟာလမ်းနဲ့တွေ့အယုံနှမျိုးဘက်ကိုသွားနေတာနော်။ကောင်းတဲ့ဘက်ကိုသွားတဲ့စိတ်ရှိတယ်မကောင်းတဲ့အယုံဘက်ကိုသွားတဲ့စိတ်။မကောင်းတဲ့အယုံတွေကိုဖက်သွားလို့ရှင်တားရ။ဒါမို့နသဗ္ဗတောမနောနိဝရ။သဗ္ဗတောအရာခတ်သိမှမနောစိတ်ကိုနနိဝရရေမတားရဘူးလို့သူတို့ဆို။နမနောတန်တတမဂတံတန်ရတ္တံဆောင်းစည်းတဲ့အဖြစ်သို့အာဂတံရောက်သွားတဲ့မနောစိတ်ကိုလည်းပဲနတ်နိဝရီမတားမြစ်ရဘူးစိတ်လေးဟာချုပ်တီးပြီးအာယုန်တစ်ခုထဲမှာတည်မြဲနေအောင်ဥမာပဲထွက်လေဝင်လေလေးမှတ်နေတဲ့စိတ်ဖရာကုံလေးအာယုန်ပြုတ်ပြီးတော့နေတဲ့စိတ်မေတ္တာကမ္မထံပွားနေတဲ့စိတ်ကလေးအဲ့ဒီစိတ်လေးသွားမတားနဲ့တန်ရတ္တံမကောင်းမှုအဟုသို့ကဆောင်းစည်းနေတဲ့စိတ်ကလေးကိုမတားနဲ့ဒါလို့ဆိုလို့အဲ့ဒီစိတ်မျိုးကြတော့လွတ်ပေးထားကောင်းတဲ့ဘက်သွားနေတာဒါသဘာဝပဲလေကိုသားသမီးတွေကြည့်ပါလားလူတော်လူကောင်းလေးတွေ ਨੇ ပေါင်းတဲ့အခါဟောကြည့်နေလိုက်ကြတငယ်ချင်းပေါင်းတဲ့အဲအသောစားနဲ့အကစားများတဲ့လူတွေ ਨੇ ကြာမင်းကြည့်ပေါင်းကြည့်ပေါင်းဟုတ်လားထိရဟောဘုရားကြောင်းကန်သွားတဲ့အခါကျတော့ကလေးတွေဘုရင်ကြောင်းသွားမယ်ဆိုသွားမစီနော်အရက်ဆိုင်သွားမယ်ဆိုရင်တော့ထိရလိမ့်မယ်ဒီလိုပေါ့နော်တော့မကောင်းတဲ့ပဲသွားမယ်ဆိုရင်ထိမ့်ပြရအဲ့ဒီလိုပဲနသဗ္ဗတောမနောနိဝရီနမနောတန်တတမဂတံစိတ်ကိုအလုံးကနေတမ်းပြဖို့မလိုဘူးတဲ့စောင့်စည်းထားတဲ့စိတ်ကလေးစောင့်စည်းမှုကိုရရှိနေတဲ့စိတ်ကလေးတစ်ခုကိုလည်းတမ်းပြဖို့မလိုဘူးတဲ့ဘယ်လိုစိတ်ကိုတားရမလဲယတောယတောသပပကံတတောတတောမနောနိဝရီမကောင်းတဲ့ဟာတွေကအလွန်များတယ်အေးမကောင်းတဲ့ဘက်ကိုသွားနေတဲ့စိတ်ကိုတော့တားမြစ်ပါဘယ်သွားသွားမကောင်းတာတွေသွားရင်တော့တားပါလို့သူတို့ဆိုတယ်မကောင်းတဲ့အာယုန်တွေဘက်ကိုသွားနေပြီဆိုရင်အဲ့ဒီစိတ်ကိုတားမြစ်ကိုတားအဲ့ဒါကြောင့်မလို့ယသော်ဗျာဒါအမြဲတမ်းအရေးကြီးတဲ့လက်ကျန်တာတစ်ခုနော်ကမ္မထာအထုတ်တယ်ဆိုတာလူတွေကမလုပ်တာတော့ဆိုစိတ်ကိုမကောင်းမှုကတားတဲ့အလုပ်တစ်ခုပဲတစ်ဖက်ကမကောင်းမှုကတားတယ်တစ်ဖက်ကနေပြီးတော့အမှန်တရားသိအောင်လုပ်တယ်ကမ္မထာအထုတ်တယ်ဆိုမကောင်းဘက်ကိုမသွားအောင်ကောင်းတဲ့ဘက်ကိုစိတ်ကိုငွေးမြူလေ့ကျင့်ပေးနေအောင်ကမ္မထာအထုတ်တယ်နော်ကမ္မထာအထုတ်တယ်ဆိုတာစိတ်အလုပ်ပဲဘာဝနာဆိုတာကိုယ်တဏ္ဍာမှာတတိတွေပညာတွေတတိဆိုတာစိတ်ကိုထိမ့်သိမ်းဆော့ရှော့တဲ့တတိတရားဆင်ញင်သုံးသပ်နိုင်တဲ့ပညာတရားအဲ့ဒါတွေကိုယ်တဏ္ဍာမှာဖြစ်လာအောင်လုပ်တာဖြစ်လာပြီးတဲ့နောက်မှာလည်းပဲတိုးပွားလာအောင်လုပ်တာဘာဝနာလို့သူတို့ခေါ်တယ်နော်အဲ့လိုဘာဝနာလို့ဆိုအဲ့ဒါပြောတယ်ဘာဝနာလုပ်ငန်းလုပ်တဲ့ဆိုအဓိကအဲ့ဒါ